People's Republic များအားလုံးမင်္ဂလာပါရှင်ဒီတစ်ပတ်မှာတော့ American အစိုးရကစစ်ကောင်စီထိန်းချုပ်ထားတဲ့ဘဏ်နှစ်ဘဏ်ကိုဇွန်လ21ရက်နေ့မှာအရေးယူဒဏ်ခတ်လိုက်တာကြောင့်စစ်ကောင်စီအတော်လေးပြရခတ်နေတဲ့အကြောင်းကိုပြောပြခြင်းပါတယ်စစ်အုပ်စုအတွက်နိုင်ငံတကာနဲ့ငွေပေးချေမှုတွေကိုအဆင်ပြေအောင်လုပ်ပေးနေတဲ့မြန်မာနိုင်ငံသားကုန်သွယ်မှုဘဏ် MSDB နဲ့မြန်မာရင်းနှီးမြှုပ်နှံမှုနယ်ကုသရောင်းဝယ်ရေးဘဏ် MICB တွေကို American ဘဏ်နာရေးငွေကြီးဌာနကအရေးယူပိတ်ဆို့လိုက်တာကြောင့်ပါစစ်ကောင်စီအတွက်နိုင်ငံရခြားကဆက်လက်နဲ့ပြည်စည်းတွေဝယ်ယူရမှာနိုင်ငံသားငွေကြေးသုံးစွဲမှုအဆင်ပြေချောမွေ့စေဖို့ MFDB နဲ့ MICB တို့ကအထူးကလှုပ်ပေးနေတာဖြစ်ပါတယ်။ဒါပြင်အဲ့ဒီဘဏ်တွေကသူတို့ရဲ့နိုင်ငံသားဘဏ်စည်းရင်းတွေကိုအသုံးပြုပြီးတော့အခုခါမှာစစ်အုပ်စုထိန်းချုပ်ထားတဲ့နိုင်ငံတော်ပိုင်စီးပွားရေးလုပ်ငန်းတွေကိုနိုင်ငံတကာဈေးကွက်နဲ့အလွယ်တကူချိတ်ဆက်ပေးနိုင်ပါတယ်။အဲ့ဒီလိုချိတ်ဆက်နိုင်တာကြောင့်စစ်ရေးကိစ္စရပ်တွေအတွက်စစ်ကောင်စီကခေါင်းပုံဖြတ်အမြတ်ထုတ်နိုင်မဲ့ငွေကြေးအရင်းအမြစ်အများအများကိုပန့်ပိုးပေးခဲ့တယ်လို့လဲ American အစိုးရကဆိုပါတယ်။ဒါကြောင့်ရုရှားကာကွယ်ရေးကဏ္ဍစီခိုင်မာတဲ့ငွေကြေးလွှဲပြောင်းပေးနိုင်မှုကိုထိန်းချုပ်ကန့်သတ်လိုက်တယ်လို့စစ်ကောင်စီကအကြမ်းဖက်မှုတွေကိုတိုးမလုံနိုင်အောင်ရနိုင်ငံတကာဗန္နာရေးစနစ်ကတဆင့်အမျက်ထုတ်နိုင်ဖို့ကိုကန့်သတ်ဖို့အတွက်အရေးယူတန်ခတ်တာဖြစ်တယ်လို့ American နိုင်ငံသားရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ American အစိုးရရဲ့အခုအရေးယူပိတ်ဆို့မှုဟာစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီနဲ့အနယ်ရီကို35ချိန်မြောက်တန်ခတ်အရေးယူတာဖြစ်ပါတယ်။ American အစိုးရကစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းစစ်အုပ်စုကလူပုတ်ကို82ဦးနဲ့အဖွဲ့အစည်းပေါင်း42ခုကိုပြစ်မှတ်ထားအရေးယူပိတ်ဆို့တန်ခတ်ထားပြီးလည်းဖြစ်ပါတယ်။ထူးခြားတာကဒီတစ်ချိန်မှာအရင်အခောက်တွေထက်စစ်ကောင်စီဘက်ကပုံပြရာခတ်သွားပြီးတော့အတန်ပိုထွက်လာတာတွေ့ရပါတယ်။တကယ်တော့ American ကစစ်ကောင်စီထိန်းချုပ်ထားတဲ့ MFDB ဘဏ်နဲ့ MICB ဘဏ်တို့ကိုအရေးယူတန်ခတ်တော့မယ်ဆိုတာစပြောတာဟာထိုင်းသတင်းဌာန Time PBS သတင်းဌာနပဲဖြစ်ပါတယ်။ PBS ကသတင်းချုပ်ရပြီးတော့ဇွန်လ19ရက်နေ့မှာစတင်သတင်းဖော်ပြခဲ့တာပါ။ဒီသတင်းကိုပြည်တွင်းသတင်းဌာနတွေကပြန်လည်ဖော်ပြပြီးနောက်မှာဇွန်20ရက်နေ့မှာပဲအဲ့ဒီဘဏ်တွေဟာ American ဘဏ်တွေမှာဘဏ်စည်းရုံးမဖွင့်ထားလို့အရေးယူရင်လည်းငွေကြေးဆုံးရှုံးမှုမရှိနိုင်ဘူးပြည်သူတွေအနေနဲ့အဲ့ဒီဘဏ်တွေကိုရုံရုံကြည်ကြည်နဲ့ဘဏ်လုပ်ငန်းတွေဆက်လက်ဆောင်ရွက်နိုင်ပါတယ်လို့စစ်ကောင်စီရဲ့စီမံကိန်းနဲ့ဘဏ်နာရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။ဒါ့အပြင်နိုင်ငံသားငွေကိုအဲ့ဒီဘဏ်နှစ်ခုတည်းကဆောင်ရွက်တာမဟုတ်ပဲပုဂ္ဂလိကဘဏ်တွေနဲ့နိုင်ငံသားဘဏ်ကွဲတွေမှာလည်းဆောင်ရွက်နိုင်ပါတယ်လို့ဆိုပါတယ်။စစ်ကောင်စီပြောရေးစွပ်ကွင်းရှိသူဗိုလ်ချုပ်စောမင်းထွန်းကလည်းစစ်ကောင်စီက Federal Democracy နိုင်ငံဖော်ဆောင်မှုကို American အစိုးရကနိုင်ငံရေးစီးပွားရေးအကျက်တဲတွေ့အောင်လုပ်တာပါလို့ဂျွန်လ20ရက်နေ့မှာပဲဝေဖန်ပြစ်တင်ခဲ့ပါတယ်။အဲ့ဒါနဲ့မပြီးသေးပါဘူး။ American အစိုးရကဘဏ်နှစ်ဘဏ်နဲ့ကာကွယ်ရေးဝန်ကြီးဌာနကိုအရေးယူကြောင်းကြေညာတဲ့ဂျွန်လ21ရက်နေ့မှာပဲနိုင်ငံသားငွေဈေးကွက်အတွင်းဒေါ်လာရောင်းဝယ်တာတွေမှာ online ကနေတင်ပြပြီးတော့ခွင့်ပြုချက်ယူကြဖို့တခါထုတ်ပြန်ပါတယ်။ဒေါ်လာရောင်းသူဝယ်သူတွေရဲ့အချက်အလက်၊ဘာကြောင့်ဝယ်ကျင်တာ၊ရောင်းကျင်တာရဲ့ဒေါ်လာဘယ်ကရတာရဲ့စားတဲ့အချက်လက်တွေအားလုံးကိုဒေါ်လာအရောင်းဝယ်လုပ်မဲ့ဘဏ်တွေကတဆင့်စစ်ကောင်စီကတောင်းခံထားပါတယ်။အရေးယူပိတ်ဆို့မှုကြောင့်ဒေါ်လာဈေးတွေတက်လာတာနဲ့တစ်ချိန်တည်းမှာပြင်ပဈေးကွက်ကဒေါ်လာဝယ်ရအချို့ကိုလည်းစစ်တပ်ကဖမ်းဆီးလိုက်ပါသေးတယ်။ဒါပေမဲ့ဒေါ်လာဈေးတွေကတော့ American အစိုးရကဘဏ်နှစ်ဘဏ်ကိုအရေးယူတန်ခတ်ကြောင်းကြေညာပြီးနောက်ပိုင်းဇက်တိုက်တက်နေပါတော့တယ်။အရေးယူတန်ခတ်ပြီးနှစ်ရက်အကြာမှာဒေါ်လာကိုပြင်ပဈေးကွက်မှာ3200ကျပ်အထိတက်လာပါတယ်။ပါရစ်အခြေဆိုင်နိုင်ငံတကာငွေကြေးခွာချမှုစောင့်ကြည့်ရေးအဖွဲ့ FATF ကမြန်မာနိုင်ငံကို2022အောက်တိုဘာမှာအမည်ပြည့်စည်ရင်ပြန်ထည့်လိုက်တာကြောင့်စစ်ကောင်စီအတွက်ငွေပေးချေမှုတွေခက်ခဲနေတာမှာအခုအရေးယူတန်ခတ်မှုကပိုပြီးတော့အထိနာသွားစေပါတယ်။ဆဲလ်စုကဒေါ်လာသုံးဆွဲမှုကိုရှော့ချနိုင်ဖို့တရုတ်ယွမ်ငွေ၊ရုရှားရူဘယ်ငွေ၊အိန္ဒိယရူပီးငွေတွေကိုကုန်သွယ်ရေးမှာပိုအသုံးပြုဖို့ကြိုးစားနေပေမဲ့မအောင်မြင်သေးပါဘူး။ရန်ကုန်အခြေဆိုင်ပုဂံသွဲကောင်လုပ်ငန်းရှင်တဦးကဒါဟာစစ်ကောင်စီအတွက်တော့ရေးသားမြစ်ဖြတ်ခံလိုက်ရတာဖြစ်ပြီးတက်ရောက်မှုပိုကြီးလာလိမ့်မယ်လို့သုံးသပ်ပါတယ်။နိုင်ငံရဲ့သွင်းကောင်ပုံပုံဖြတ်တန်းငွေတွေကတော့ပိုနည်းလာမှာဖြစ်ပြီးအရင်ကတည်းကဒေါ်လာကို2100သတ်မှတ်ထားလို့နည်းနေတာကနေအခုပိတ်ဆို့တာကြောင့်ပိုနည်းသွားလိမ့်မယ်လို့သုံးသပ်ပါတယ်။ပုံကုံသွင်းကောင်ကုမ္ပဏီတွေဟာ MFPP ဘဏ်မှာငွေစည်းရင်းဖွင့်ထားကြရသလိုရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေကလည်း MICB ဘဏ်မှာငွေစည်းရင်းဖွင့်ထားရတာပါ။ပုံကုံလုပ်ငန်းတွေအားလုံးကရတဲ့ဒေါ်လာတွေတည်းက65ရာခိုင်နှုန်းကိုဒေါ်လာ2100ကျပ်နဲ့စစ်ကောင်စီစီကိုမဖြစ်မနေရောင်းရပါတယ်။ကျပ်နဲ့35ရာခိုင်နှုန်းကိုမှစစ်ကောင်စီငွေလဲလုပ်ငန်းလိုင်စင်ရှိတဲ့ဘဏ်တွေငွေလဲကောင်တာတွေစီမှာလဲလှယ်ခွင့်ရှိတာပါ။အခုဇွန်လ21ရက်ကစပြီးငွေလဲလုပ်ငန်းတွေအားလုံးကလည်းအွန်လိုင်းကနေငွေအရောင်းဝယ်ကိစ္စတွေကိုစစ်ကောင်စီရဲ့ဗဟိုဘဏ်ကိုတင်ပြပြီးတော့ဗဟိုဘဏ်ဆုံးဖြတ်ချက်နဲ့ရောင်းဝယ်ကြရမယ်ဆိုတော့နိုင်ငံသားငွေရောင်းဝယ်တာတွေအားလုံးကိုစစ်အုပ်စုကထိချုပ်ဖို့လုပ်လိုက်တာလည်းဖြစ်ပါတယ်။
အမေရိကန်အစိုးရကမြန်မာဘဏ်နှစ်ခုအပေါ်အရေးယူပိတ်ဆို့လိုက်တာဟာထိုင်းနိုင်ငံစီးပွားရေးအတွက်တစ်နှစ်ကိုဘတ်ငွေ150ဘီလီယံကျပ်ငွေအဖြစ်ဆိုရင်တော့ 12,995 ဘီလီယံအထိထိခိုက်နိုင်ပြီးတော့အာဆီယံနိုင်ငံတွေအားလုံးအတွက်ဆိုရင်တစ်နှစ်ကိုကျပ်86ထရီလီယံအထိကိုထိခိုက်နိုင်တယ်လို့ထိုင်းမီဒီယာတွေကဖော်ပြနေပါတယ်အင်းနီဂျီကုန်သွယ်ပတ်နိုင်ငံတွေကတော့ဒီလောက်တိထိခိုက်ရင်စစ်ကောင်စီအတွက်ဆိုရင်တော့စိုးပွဲရမရှိပါဘူးမြမသမိုင်းတလျှောက်မကြုံဘူးတဲ့တော်လိုင်းရင်အာစုရရဲ့ခုခံတွန်းလှန်စင်းနဲ့ရင်ဆိုင်နေရတဲ့စစ်ကောင်စီအတွက်နိုင်ငံသားကနေလက်နက်ခဲယမ်းတွေဝယ်ယူဖို့လေရင်နဲ့ပုံကျဲနိုင်ဖို့အတွက်လေရင်စီဝယ်ယူဖို့ဟာလဲဒေါ်လာကအမြဲလိုနေတာပါဒါကြောင့်ပြည်တွင်းမှာရှိသမျှဒေါ်လာတွေရရှိနိုင်ဖို့အမြဲကြံစီနေတာဖြစ်ပါတယ်စစ်တပ်ကအာဏာသိမ်းပြီးနှစ်နှစ်ကအတွင်းမှာရုရှားတရုတ်အိန္ဒိယထိုင်းစင်ကာပူအပါအဝင်နိုင်ငံတကာကနေအမေရိကန်ဒေါ်လာသန်း1000ကျော်ပိုဝယ်ယူခဲ့ပါတယ်။ရုရှားတနိုင်ငံတည်းကတင်ဒေါ်လာသန်း400ကျော်ပိုဝယ်ယူခဲ့တာပါ။အမေရိကန်ရဲ့အခုအရေးယူပိတ်ဆို့မှုကစစ်ကောင်စီအတွက်အခုလိုလက်နက်ဝယ်ယူနိုင်စွမ်းနဲ့ငွေပေးချေမှုတွေအဆင်ပြေနေတာကိုအကန့်အသတ်အခက်အခဲတွေရှိလာစေမှာဖြစ်ပါတယ်။ပြည်တွင်းမှာဒေါ်လာပိုရှားပါသွားသလိုစစ်တပ်ကန့်သတ်ချုပ်ချယ်မှုတွေကြောင့်ဒေါ်လာမှကိုရောင်းဝယ်တဲ့ဈေးကွက်ကြီးလာတော့မှမို့ဒေါ်လာဈေးကတက်ပြီးပြည်ပကသွင်းတဲ့သွင်းကုန်တွေရှာပါပြီးဈေးကြည့်လာတော့မှာပါဆက်သုံးစီကပြည်ပကလည်းအဓိကဝယ်ယူတင်သွင်းရတာကြောင့်ဆက်သုံးစီဈေးတွေလည်းတက်ပြီးကုန်စည်နှုန်းတွေလည်းတက်တာကြုံရမှာဖြစ်တယ်လို့လုပ်ငန်းရှင်တွေနဲ့စီးပွားရေးပညာရှင်တွေကပြောပါတယ်စစ်ကောင်စီအတွက်တော့အကောင့်တော်ရေးရောကြတာရင်းနှီးမြှုပ်နှံမှုတွေရောကြတာဖြင့်လက်နက်နဲ့လေယာဉ်စီဝယ်ယူဖို့ပိုခက်ခဲလာတော့မှာပါဒါကြောင့်အမေရိကန်ရဲ့အခုအရေးယူတန်ခတ်မှုအပေါ်တော်လှန်ရေးအင်အားစုတွေကကြိုးဆိုကြပါတယ်တပြိုင်တည်းထဲစေုပ်စုအတွက်နိုင်ငံသားငွေအများဆုံးရှာဖွေပေးနေတဲ့မြမရေနံနဲ့သဘာဝတံငွေလုပ်ငန်း MOGE ကိုပါအရေးယူတံခတ်ဖို့ဆက်လက်တိုက်တွန်းကြပါတယ်။ငြိမ်းချမ်းရေးတရားမျှတမှုနဲ့စစ်မှန်တဲ့ဒီမိုကရေစီအနာဂတ်တစ်ခုကိုရှာဖွေနေတဲ့မြမပြည်သူတွေအတွက်အားပေးထောက်ခံမှုတွေကို American ပြည်ထောင်စုကရပ်တန့်မှာမဟုတ်ဘူးလို့ American နိုင်ငံသားရေးဝန်ကြီးဌာနကအသိပေးထားပါတယ်။ People's Spring ရဲ့တင်ဆက်မှုတွေကိုခုလိုရှုစားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။နိုင်ငံရဲ့နေရာဒေသတော်တော်များများမှာတိုက်ပွဲတွေဖောက်ခွဲမှုတွေပောက်ကွဲမှုတွေဖြစ်ပွားနေပါတယ်။ဆစ်လက်နက်ပစ္စည်းကျွမ်းကျင်တွေကအနည်းရှိပါတယ်။ယင်းဤကျွမ်းမှုမရှိတဲ့အဲ့ဒီလိုဆစ်လက်နက်ပစ္စည်းတွေကိုကင်တွယ်တာ၊နေရာရွှေ့တာ၊ထိုးစွာတာ၊အရာဝတ္ထုတစ်ခုခုနဲ့ပစ်ပေါက်တာတွေမလုပ်ပါနဲ့။အမှတ်သားပြုလုပ်ထားပြီးတော့မိမိတို့ယုံကြည်ရတဲ့အဖွဲ့အစည်းတောင်းရှိသူတွေကိုအသိပေးအကြောင်းကြားပါ။